จะเอากูมาเก็ตตี้มาป่ะมาหัวตะเบียบกว่าพี่ดอมาทีละเทมมาจีอ่ะตูรตะเจ้าเนี่ยตะเจ้ายังเลซ่าจ๋าบ่เนาะลงหมดก็ชี้จู้เสียไปเนาะตูรเสร็จแล้วตูรอ่ะด้วยเนี่ยตัวไลน์นี่ก็ปฏิเสธไม่คันเสียจริงหรอกตูรของเทคขะเนี่ยยินดีมากที่ปฏิณาก็นายกสลองแบนโปเทอร์มาซิ้นนี่จ๋าบ่เนาะအားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်နဲ့တူ GM ဗီဒီယိုကတော့မမိုးနဲ့ကိုမန်ကေရဲ့ဗီဒီယိုဖန်ဖြစ်ပါတယ်ဟုတ်တနေ့ကမမိုးနဲ့ကိုမန်ကေကပြဿနာဖြစ်တယ်ပေါ့နော်ပြဿနာတစ်ခုဖြစ်တယ်အခုကတော့သူတို့ပြန်ပြီးပြည်လေသွားပြီလို့သိရပါတယ်အဲ့ဒီဗီဒီယိုဖန်ကိုလည်းကျွန်တော်တို့အတူဒီနေ့ကြည့်ရမှာဖြစ်ပါတယ်ဟုတ်တနေ့ကကျွန်တော်တို့ဟိုနဲ့ကိုမန်ကေနဲ့မမိုးပြဿနာဖြစ်တာကိုသူတို့ဗီဒီယိုကွန်ပြန်ပြီးပြောတာကိုလည်းကျွန်တော်တို့ရှင်နေနဲ့ပြန်ပြီးလုပ်ပေးတာပေါ့နော်အဲ့ဒီထက်မှာတယောက်ကမန်တယ်တယောက်ကမားတယ်ဆိုတာဟိုထုတ်ပြချင်တာမဟုတ်ပါဘူးကျွန်တော်အဲ့ဒီလိုမျိုးထုတ်ပေါ်ချင်းချင်းစကားများပြဿနာဖြစ်တာကိုမလို့ချင်းတဲ့အကြောင်းလေးကိုပဲပြောတာဖြစ်ပါတယ်နော်တယောက်ကမန်တယ်ဟိုကဟောင်ကောင်ကမားတယ်ဟိုကောင်ကမားတယ်ဆိုပြီးမှပြောချင်တာမဟုတ်ပါဘူးညစ်ကိုချင်းချင်းဒီလိုမဖြစ်ရဘူးဆိုတော့အမိမျိုးနဲ့မင်းစေချင်းတဲ့အတွက်ကြောင့်ကျွန်တော်တို့ရှင်ပြန်ပြီးလုပ်ပေးတာဖြစ်ပါတယ်အခုလဲဒီနေ့သူတို့ပြန်ပြီးပြည်လေတဲ့အကြောင်းရင်းကိုသူတို့ကတယောက်နဲ့တယောက်မင်းမြိုင်တာကိုကျွန်တော်နားထောင်ကြည့်ရပါဖြစ်ပါတယ်အခုကတော့ပြည်လေတော့ပါပြီနော်ဘယ်သူရင်မေးမလဲဘယ်သူရင်ဖြည့်မလဲကျွန်တော်ဒီမှာမေးခွန်းက2ရောင်လုံးရဲ့မေးခွန်းကဘယ်သူရင်ဖြည့်မလဲမွေးတင်ပြလို့ရတယ်မွေးရင်ပြလို့ရတယ်မေးမင်းစစ်တယ်ဗျအဲ့ဆိုမမိုးရင်ဖြည့်မယ်နော်ကိုမိုက်အဲ့ဆိုရင်မမိုးကိုကိုမိုက်ကမေးထားတဲ့မေးခွန်းလေးကနံပါတ်1 social media အရှိမားတဲ့ကျွန်တော်ကိုစစ်ကောင်စီထံမှလာစင်ကြေးယူထားပါတယ်ဒလန်လို့ဘာလို့ချပြတာလဲတဲ့ကိုမိုက်ကမမိုးမေးပါတယ်โอเคแอดบาโลชาปะดาแลจ้าก็อกูเดียวก็ตัวยูโรเนเนสกาลาคือว่าเปล่าล่ะโหแลทีนี้ตัวเนี่ยก็เปล่าได้นะကဲအဲ့ဂျက်ကစကားတွေကြောင့်မိုးလဲမိုးမိုးကရောင်းတော့တာဗောနော်မက်ကိုမိုက်ကေကလန်လန်ပါလို့ဘွားမဆွဆွဲရဘူးပြောပြတော့ပဲနောက်ပြီးတော့မိုးလဲပြန်ပြောသေးတယ်အက်ဒီစကလုံးကြီးကိုမိုက်ကေတနာကဘွားမယုံသေးဘူးအက်ဒီကောင်းတဲ့ဘွားစိတ်လို့စကားပြောသေးတယ်မိုးပြောတဲ့အတိုင်းဘွားတော့လုံးနဲ့အဲ့ဒီညမှာလည်းဒီညပေါ်မှာတက်စပေါ်မှာအဲ့ဒီကောင်နဲ့မွေးကြတယ်လို့ပြောရတယ်။ပြန်ပြောတဲ့အချိန်မှာအဲ့ဒီလူကပမာကိုမောင်းကြည့်တဲ့လူရောက်ဖြစ်တယ်။ပမာဆိုရင်ဟောမမိုးပြောပြတဲ့လူကပမာကိုအရန်ကိုမောင်းနေတဲ့လူဖြစ်နေတယ်ဗျနော်။ဒီကတော့မောင်းတယ်။ပမာဆိုရင်ကျွန်တော်တို့ပြောပမာဆိုပမာဆိုရင်လည်းဒါပေမဲ့အဲ့ဒီဗီဒီယိုကကိုယ်နဲ့ကြည့်ကနေတော့ဒီညမိုးပြန်တော့ဖွင့်ပြမယ်။အဲ့ဒီကောင်ကတော့ဒီပါလေးပြောလေ။မိုးဗီဒီယိုရှိတယ်။ဟုတ်ကဲ့။ဒီလိုအဲ့ဒီဆက်လက်တော့ကိုမိုက်ကကနန်လို့ဝမ်းစေရပြီမနော်ဟုတ်ကဲ့မမိုးပြောတာကကိုမိုက်ကသူကဒလန်ပါလို့သူမဆွဆွဲဘူးတဲ့အဲ့ဒီကောင်ကသူ့ကိုလာပြောတယ်အဲ့ရဲ့တပ်သေးဗီဒီယိုဖိုင်ဟိုအဲ့ရဲ့အတန်ဖိုင်နေအဲ့ရဲ့အဲ့ကောင်ရဲ့အကောင့်လေးကိုမိုက်ကချီကိုသူပို့ပေးလိုက်မယ်နော်အဲ့အကောင့်ချပြပေးလိုက်မယ်โอเคလားအဆင်ပြေပြီလားကိုမိုက်ကနံပါတ်1ချက်ဟုတ်ပြီနော်နံပါတ်2ဟုတ်ကဲ့ဟာအလူငွေတွေကိုလည်းအလွဲသုံးစားလုပ်ပါတယ်လို့ဗာတက်တဲ့အထောက်တန်းနဲ့ဆွဆွဲပါတယ်လေလေမမိုးကကိုမိုက်ကိုအဲ့ဒါလေးမမိုးရှင်းပြပေးပါဦးခဏလေးအလူငွေကိုအလွဲသုံးစားပါတယ်အဲ့ဒီညမှာပြောတဲ့စကားတွေပါလားဟိုကိုမိုက်ကမိုးစဲနေတဲ့အချိန်မှာမိုးပြောတာလားအဲ့ဒါမိုးကမသိလို့မမိုးလိုက်လွင့်တဲ့အချိန်မှာပြောထားတဲ့စကားတွေဟာအော်ခဏလေးအဲ့ဒီမင်းကသာအစိမ်းစရာရောထပ်ပြရဲ့လားသူ့လိုကထပ်ပြတာရှိလားသူမတွေ့မိဘူးလို့မမိုးပြောထားတဲ့စကားတွေရှိတယ်ဒီစကားနှခုကဖုံးမဲလာဘယ်လိုလဲ။ဟောအဲ့ဒါနှစ်ချက်လေးအတူတူပဲလားကိုမိုက်က UN Brother နံပါတ်3ချက်မှာလဲ UN Brother အဖွဲ့မှာလက်စင်မွေရှင်းတန်းရှိမရှိပြောရအောင် UN Brother ပြေရောဘာလို့မရှိဘူးသလားလဲကိုမိုက်ကမေးတာ။အဲ့ဒီ UN Brother ကတော့လက်စင်တင်းစီမစီအမကက UN မေးတယ်ဆွဆွဲတာပေါ့နော်။ UN မေးတယ်ကိုမိုက်ကပြောတယ် UN Brother ဖိတ်မှာရှိတယ်ဟိ။ကဲဆိုတော့ပြဿနာဖြစ်ပြီးမှအခုလိုမင်းတချင်းဆန်ပြီးမှပြန်ပြီးပြောရတဲ့စစ်တာကတော့လူရမ်းပြေတာတယ်နော်ရဲကိုလည်းလေးစားစရာကောင်းပါတယ်နော်အဲ့လိုလူမျိုးအဲ့လိုစစ်မျိုးရှိလို့ရှိရင်တော့ကျွန်တော်တို့တော်လိုင်းကြီးကတော့မြန်ပြီးပြီနော်တချို့လူတွေကဇကားပဲအမေရန်ပြောပြီးမှလူမထွက်ရတဲ့လူတွေအများကြီးရှိပါနော်အဲ့ဒီတဲ့မှာမှကျွန်တော်တို့တော်လိုင်းကြီးခွန်ဆောင်တွေလည်းအများကြီးပါမှာဒီမှာနော်အဖွဲ့အစည်းမှလည်းအများကြီးပါမှာဒီမှာဒီလိုသိအမ
ช่วยสินะบอกไอ้ที่เนี้ยมาอาม่าเลี้ยงวัวไล่ไปมาเจอวิวตุ้ยเดินมาทิ้งมาหุ่นน้อยละมีละอ๋อสวยๆนะมาอุ้ยมาบัวเจ้าหน้าที่เจ้าที่วัวเลี้ยงต้องตาละมาบัวเจียวยาบุนอนแม่มาบัวเจียวยาละเออลูกเดียวกับเจ้าเนี่ยมาบัวยีมีชิคกูตุ๊กโก้กูพอได้ดิชิคกูว่าเตี้ยซ่าเจ้าเนี่ยที่ตาตัวนี้กูแบบดูว่าคุณไม่เจ็บปวดอะไรปวดอะไรที่มาตาตุ๊กโก้ที่ตาเนี่ยมาบัวปวดที่จะมาชิ้นไหนกูคุณไม่เจ็บตุ๊กโก้อ๋อลูเดียวกับโปเป้ได้วิดีโอบันเดมาไอ้ลูมันเกะตะโก้จีซ่าลูอ่าเจ้าเปี้ยหลอมะมูก็ยอมตัวได้ทีมบ่แหละถ้าบ่คิดแต่พวกมันบ่เจอเลยเอ้าแล้วมะมูที่ตัวเราสุไลดิเลยไลดิมามะมูแต่สิเดอ่ะเฮ้ยสุเซยน่ะมองดูนะไอ้สุเซยอ่ะมะมูสุเลยสภาวะจนมะมูก็ตัวเจนน่ะจ้ะเนาะอะล่ะมาแล้วสุดอ่ะจนเราสุเซยมีเดียสุดอ่ะเดี๋ยวเจ็บแน่เลยอ่ะเดี๋ยวเจ้าเยอะมะมูอ่ะเนาะโอเคไอ้ลูกโดนไล่ได้จ้ะจนเราเนี่ยจนตัวเจนน่ะมะมูอ่ะจนเราอยู่เลยအဲ့တော့ဒီနေ့ဒီဟိုမမိုးနဲ့ကျွန်တော်ပြဿနာမတက်ဘူးရဲ့အခြေအဟိုပြဿနာမတက်တဲ့အချိန်ကာလကနေပေါ့ကနော်အဲ့ဒီနေ့ဟိုအချိန်ကာလမှာမမိုးတောင်းကိုအဲ့ကျွန်တော်တခါဘူးမှမဆော့ဖတ်ဘူးလို့ကျွန်တော်ဟိုမကောင်းကြောင်းလည်းမပြောဘူးနော်ဘယ်လိုဘာလို့ပေါ့ဟောသူစကားပြောတာလေးတွေပြတ်သားတယ်အကွင်းလေးနဲ့ဆိုတော့ကျွန်တော်ရဲ့ချီကျူးစကားချီကျူးခဲ့ဘူးတာပဲရှိတယ်ကျွန်တော်မပြောခဲ့ဘူးလားမလားအေးမကောင်းလည်းကိုယ်နဲ့ကိုယ်ချီကျူးတာပဲရှိတယ်ဟာမဟုတ်ကျွန်တော်လုံးနေအချမ်းငါးချက်ကိုအခုပြီးအောင်ရင်မေးလိုက်မယ်မေးပြီးသွားလို့ရှိရင်ဒီကမှကိုမိုက်ကဲရဲ့ခံစားချက်တွေကိုမိုက်ကဲကမမို့ဒီလိုလို့ကဲသူတို့တွေကတော့ချစ်စရာလေးကောင်းပါလေနော်ဘာလို့လဲဆိုတော့ပြစ်တနာဖြစ်တယ်ပြပြမအခုလိုမျိုးတချင်းဆက်ပြစ်တနာဖြစ်တာရွရွဖြစ်တာမဟုတ်ဘူးနော်သူတို့ကဆေးဆိုပြီးမှအရန်ကိုဆေးဆိုကြတာတယောက်တစ်ယောက်နော်အဲ့လိုဆေးဆိုတဲ့လူတွေကအခုလိုမျိုးတချင်းဆက်ပြန်ပြင်းရှင်းရတာကသူတို့စစ်ထဲမှာကတိုလန်ရေးကိုအထစ်ခတ်မခံစေချင်ဒါကောသူတို့စီရင်မတက်တက်ရှိတယ်ကျွန်တော်တို့ကြောင့်တလိုင်းကောအထိခတ်မခံစေခြင်းဘုဆိုတဲ့စက်ကိုသူတို့မှာရှိတယ်ဒေါ်လိုင်းရဲ့အတွက်အရန်ပေးဆက်တယ်ပေါ့နော်အဲသူတို့ကောင်တက်ခါနေရင်မှဒေါ်လိုင်းကိုလွတ်နေကြအောင်ပေါ့နော်ဒီကြမမိုးကလည်းကိုမိုက်ကဲကိုဒီလိုလိုဆိုတဲ့ဥစ္စာကိုတယောက်ဒီကြမှာတယောက်တစ်လက်ပြန်ဖြည့်ရှင်းကမ်းမယ်အဓိကအဲ့အချက်အချက်လေးတွေကိုပြီးအောင်ပဲရင်မေးလိုက်မယ်အဲ့ဒါဆိုရင်စင်ပြေသွားမယ်နော်ဟုတ်ကဲ့โอเคอะโซพี่รอไอ้คนน่ะ2ชั่วกะดูเว้ยซอเนาะนัมเบอร์4ชั่วบัส55ไทโปรเจกต์กูจนเตี่ยวได้ตาวันอยู่ด่าไม่หุดะโลเมฆก็แลไม่พ่นเต้เว้ยบัส4ไทเว้ยยะเต้บาเดโลบ้าจ่องมะมูอ่ะပြောด่าแลเด้กูไมเคิลก็ตีจินมาเลยอ๋อมะมูอ่ะมาจะပြောด่าแล้วกูไมเคิลไอ้ดิเฉยมามะมูกูนี่ตันจันน่ะไปเซ่เด้ที่ตอนเดมาบอกได้สกาดกูนี่เด้พี่เจ้าเนี่ยจนนี่โหซัดเซ่กระเดกะจนวินวยดิญาติเว้ยพูดลุงวยดิญาติเว้ยวินเด้มะมูแลไอ้ดิสกาจนกูอยู่ပြောအဲ့ဒါ okay ကိုမေကေလေးကိုမေကေပြတဲ့ကိုမေကေမို့တဲ့ကတဲ့ကဘူရင်းနာဒီဝင်လို့သိရင်အဲ့ဒီ project 5တန်းရပါသလိုမဖြစ်သေးတာလေဒီသလားပြနေမှာအဲ့ဒါပဲဟောအဲ့ဒါပဲလို့ဆိုတာဟုတ်အဲ့ဒါဆိုကိုမေကေရေမမိုးပြောတာလေးနားလဲလားသူကမမိုးကကိုမမိုးကိုဆဲတဲ့အချိန်မှာကိုမေကေကပတ်စံရေးအများကြီးလိုက်ထဲမှာရတယ်ပေါ့အဲ့တော့လိုက်ထဲမှာရရတဲ့အဲဒီဘတ်55တန်းရဒီလာထဲမှာဘာလို့မပြရတာလဲဆိုပြီးတော့မေးတဲ့ဆိုတဲ့သဘောမျိုးပါတဲ့ဟုတ်နော်ကိုမိုက်ကိုအဲ့ဒါအစင်ပြလားခဲ့ကဲဟိုနေ့ကလည်းကိုမကြီးကတကယ်ပြောတာနော်အဲ့ဒါမမိုးနဲ့မမိုးကျွန်တော်ကိုဝေဖန်တက်ခတ်တဲ့အချိန်မှာပဲဖက်ဆန်ကအများကြီးဝင်လာတယ်အလုံးငွေတွေကအများကြီးဝင်လာတယ်လို့မကွန်ကပြောတယ်ပြောတဲ့ပုံမှာမမိုးကပြန်ပြီးဟောပေါ့နော်အဲ့ဒီစကားတွေလည်းမမိုးပြောတဲ့အချိန်မှာမမိုးစိတ်ဆိုးတယ်ဘာဖြစ်လို့ကိုမကြီးကမမိုးကိုဆဲတာလဲတော့ကိုလည်းပြန်ပြည့်တဲ့သူတော့ဟောအဲ့လိုမျိုးပြန်ပြောလိုက်တယ်အနိုင်ကိုသူ့ကိုဆဲလို့အနိုင်ယူခြင်းနဲ့တဲ့နဲ့ဒီတိုင်းပဲပြောလိုက်တယ်နော်ကိုမကြီးနော်โอเคเนาะซิมเปียเนาะอะกูก็ทุนอาจารย์ตัวเนี่ยแม้ป่วยยักอ่ะแม้ป่วยยักတော့ไม่หยอดได้แม้တော့มาไม่ปี้ได้ตัวกูก็เลยคิดน่ะบ่แม้มัวอ่ะบ่จ้องแม้ป่วยยักတော့ไม่ปี้กูแม้ปะตะไปบ่นี่ล่ะแม้ป่วยยักတော့ไม่หยอดได้เว้ยเนี่ยบ่ลงขึ้นโหลแม้กิจ้าลาแล้วตัวเนี่ยดาๆมันก็แล้วพี่รอรอบต่อคืออ่ะนัมเบอร์5แช่เนาะเบโวเอควีโกเด้ปันตะไปไปมาเลยจนเราก็ပြောท้าพี่ไม่ไปป่ะวุโลมัมโมอ่ะบาโลပြောด่าแหละเด้อะกูไม่แก้อ่ะมัมโมมัมโมပြောด่ามัมโมပြောด่าฮัตตินเลยอูอ่ะมาเราပြောจ้าลูกมัมโมเราပြောจ้าด่าโมยไอ้ดินี่มาโบอะบะแลโหกูไม่แก้อ่ะตะมาเลมาตั๊วเด้อะโบเอควีโบบังวินะไปเต้เด้มัมโมเลยจ๋าเด้จิมามัมโมเลยเปียวเด้มันน่ะดูละห้องเนาะเปียวพี่แล้วโหโบเอควีตะเปียวไปไหนกูยังไม่มาเลยมัมโมก็เลยโบกูไม่แก้อ่ะโหเอ๊ะคือนาตาไม่ไปโบดีอ่ะแต่ว่ามาคุยอ่ะดิโอเคเอาไปเลยเอามาคุยอ่ะดิกว่ามากินอยู่เปียวเนี่ยคุณแม่ก็บัวคือดีแม่เนี่ยไอ้อะไรอ่ะพยายามจะหาไอ้ที่มาตัดทีแรกสิมามาหัวน้องๆมากินอยู่มีได้ที่มาแล้วจะเปียวเนี่ยอ๋อเสียสึกาไม่ติดตาบุ
อะเปียได้มั้ยแหละอกุณนามาคุณแม่แกได้ตบละกุณดาเว้ยเนาะเอ้อล่ะกูก็เซตดอกเดียวได้เลยแต่แม้ไลน์นั้นมาตะเราคุณแม่ก็เจอกูแอคคิวจะค้ามาไม่ติดตะค้ามาเลยค่ะเอ้ยมีที่บ้าอ่ะอะไอ้ตามาอยู่ทุกคนเนาะอะบาจองเลยสรอกมะโมยอาเนชะโลรอจนบอกขึ้นน่ะบ่บ่ะมะโมลงที่บาบอกสรอกมาแกกันนี่มะโมยก็เยอะเลยคุณแม่แกอ่ะคุณแม่แกได้ตัวเนี่ยโหนี่คุณมามาดูไปอ่ะมาเลยไอ้ที่มาพูดยังไงยายกเนี่ยยายแค่เนี่ยฮะตู้จาวกูคุณแม่แกติมาป่ะมะโมตะบอกคว้าพี่รอมาดิละเทศมาจี้อ่ะตู้รอเดียวเนี่ยเดียวยังเลซ่าจ๋าบ่เนาะลงก็จี้จู้เสียเว้ยเนาะตู้รอเสร็จแล้วသူတို့အတွက်နဲ့တော်လိုင်းကိုပျက်စီးမခံစေခြင်းလို့သူတို့ခေါင်းတက်ခနဲ့ရင်းပြီးမှဒီပြဿနာကိုမရောစလောင်းလမ်းပေါ်ထွေးမှဆင်းနေကြတာပေါ့တော့လောင်းဝါကိုလေးစားစရာလေးရှိတယ်နော်သူတို့ပြဿနာပြက်လောက်တာမဟုတ်ဘူးကွာပြောတဲ့တိုင်းကိုလည်းတော့ရတယ်တမမူလည်းကိုဘွေးကြီးကိုကိုနေပြတဲ့ဖတ်ဖို့တရားပြည့်တယ်ဟမ်ဟုတ်โอเคအဲ့ဒါကြတော့မတူကြတော့မမိုးရဲ့အားနဲ့ကြတော့မမိုးကတော့ကျွန်တော်တို့အစပေါင်းများတော့အားလုံးနဲ့ဖတ်ဖို့ရမတရားကျင်းနေရတာလဲအကြောင်းဆုံးခုနကကျွန်တော်ပြောခဲ့တဲ့စကားလို့ပေါ့သူများပါးစပ်ပြမှာလမ်းဆုံးသွားတဲ့သဘောမျိုးဖြစ်သွားတာဟုတ်ကဲ့အဲတော့ကျွန်တော်ခုနပြောလို့ပေါ့ဘဝခွေးနဲ့ကျွန်တော်လည်းကဒီနေ့ဒီနေ့စကားတော့တလုံးမပြောခဲ့ဘူးဥစ္စာတွေနေနေဥစ္စာတွေပြောဖို့နေနေတာပေါ့အဲဒီဆိုတော့ကျွန်တော်ဆိုရှယ်မီဒီယာမှာမိုက်ကဝေးပေးပတ်စပ်နှစ်သိမ်းပေးမယ်ဆိုပြီးတော့ခုကကြားမှာမရသေးဘူးဆိုတော့အများရဲ့အမြင်မှာအောက်မှာကြီးရှိနေတဲ့လူကြီးရဲ့အမြင်မှာကြတော့ကျွန်တော်ကဝေးချင်းနဲ့ဆုတ်ပြီးအဲ့ဒါဘသူကတရားခံလဲလားအဲ့ဒါဘသူကတရားခံလဲဒီလားအဲ့ဒါကိုမေကေကဘသူ့ကိုစိတ်တွေးရမလဲကိုမေကေသိရောသူတာမိုးကိုမပြောလို့သိရင်ဒီစကားဝေးကမှမသမနေဘူးသူတာမိုးကတော့မပြောလို့သိအမလို့သူကကိုမေကေသူများတွေကပြောလို့မမူကပြန်ပြီးပြောတော့သူတို့ကကြောင်းလာအကြောင်းကလည်းမျောပဲနော်လိုင်းလိုင်းပစ်တော့ကျော်လည်းတော့သိမိခင်ကြည့်ရအောင်နော်လိုင်းကြောင့်မိခင်ကြည့်ရအောင်လို့ရှိဖြစ်တယ်မမမတို့မကြောင်လို့သူ့လိုအပွားကြီးမမတို့မကြောင်လို့သိမတို့သားရောက်ဘူးဟုတ်လားအဲ့ဒါကျွန်တော်မမထားကြကျွန်တော်သုံးသက်တာကြတော့မမလည်းအဖြစ်ရှိတယ်မတင်လို့ဖြစ်ရှိတယ်လို့ပြောစားတာပေါ့နော်ဟုတ်ကဲ့မတင်လို့ဖြစ်ရှိတယ်မတင်လို့ပြန်မာတယ်မမလည်းမာတယ်ကြာဒီဟာကအကူမန်ကမဲတဲ့မဲခွန်းကပြီးပါပြီပေါ့နော်အာမမူမဲတဲ့မဲခွန်းကိုလည်းအာပြန်ပြီးကြည့်ရအောင်နော်ခုမကမဲလားမမူရဲ့မဲကိုဆက်ဆက်ဟုတ်โอเคအဲ့ဆိုရင်မဲပြီနော်ခုမကမမူကခုမကကိုမိထားတဲ့မိကွန်းဆက်ချက်နံပါတ်1ပြည်သူဝင်နဲ့လေးပြန်ငါးစီးတယ်လို့ခုမကကဘာလို့မမူကိုဆွဆွဲရတာလဲတဲ့ဟိုဟာမမူကခုမကကိုမိပါတယ်အဲ့ခုမကကတစ်ချက်လောက်ဖြည့်ပေးပါဦးအာအချက်ပြောရမယ်တော့အဲ့တော့အကြောင်းပြချက်မရှိဘူးပေါ့ပြောရမယ်ဆိုတော့ဘာအကြောင်းပြချက်မရှိဘူးလေအကြောင်းပြချက်မရှိပြင်းနဲ့ကိုအောင်မမှုကိုဆွဆွေးရတာပေါ့ကိုမင်းကအခုတော့မှဒီလိုမျိုးတိုက်ခိုက်လာသေးတာပဲဆိုတော့ပုံစံမျိုးနဲ့အနိုင်ရမှာမှဒီစစ်ကောင်စစ်ကောင်ရဲ့ရှိဝင်ပြီးတော့ဝေးပါလာတယ်ဒါတော့ပြောရမယ်ဆိုတော့ကျွန်တော်အမေသားသမီးအချင်းချင်းအတေ ာင်းနဲ့တေ ာင်းဟိုက်ဒေါ်လာရေကိုဘယ်ပုံစံမျိုးနဲ့ပဲဖြစ်ဖြစ်ကိုယ်ရင်ဖြစ်တဲ့ဓာတ်ထဲမှာသူများဝမ်းသာတာကိုတော့ကျွန်တော်မလို့ချင်ဘူးဟာနော်သူများဝမ်းသာတာကိုမလို့ချင်ဘူးမလို့ချင်တော့ညာလဲတယောက်ကိုတယောက်ကတယောက်ကိုတိုက်ခိုက်လာပြီဆိုလို့ချင်တယောက်ကလည်းဟာသူများပြောတာကဓာတ်နဲ့တိုက်ခိုက်ကြတော့ဘူးရဲ့သဘောတမှာပါโอเคအဲဆိုကျွန်တော်ပြန်ရှင်းရှင်းပေးမယ်ကိုမိုက်ကရီလိုအဲသူကလည်းသူ့ရဲ့ဟိုကိုကြည့်တဲ့ခါပိုင်းကိုထိခိုက်လာလို့မမိုးအနိုင်ယူခြင်းဇောနဲ့သူကလည်းဒီလိုမျိုးသူများလေးလိုက်လာသွေးချိုးပြီးပြောတဲ့စကားကိုသူကလည်းယုံပြီးပြီးတော့မမိုးအနိုင်ခြင်းဇောနဲ့သူပြန်ပြောမိလိုက်တယ်ပေါ့နော်ဒီဥစ္စာကတော့အဲ့ဒါကိုမိုက်ကလည်းသူများရဲ့စကားကိုအဲတီတီကြကြရေရရသူသိလို့မဟုတ်ဘူးဒါမဲ့မမိုးအနိုင်ယူခြင်းဇောနဲ့ဒီတိုင်းပဲပြောလိုက်တာပါတဲ့သူကတော့နော်မမိုးနော်အဲပြီးကြမကဲတယောက်နဲ့တယောက်အနာယူခြင်းတဲ့အတွက်ကြောင့်အခုတော့တရားနဲ့တိုက်ခတ်နေကြပါတော့နော်ပြန်ပြန်ရေးခြင်းပဲပြီးတော့နေဆုံး PDF ပတ်စံတွေကိုလိမ့်စားကိုးစားတယ်လို့ဟိုကိုမိုက်ကယ်ကဘာလို့မမိုးပြောတာလဲတဲ့အဲ့ဒါလဲမမိုးကမေးပါတယ်ဟာနေဆုံး PDF ကိုဘာကြောင့်ကိုးစားလဲလို့မေးတော့ဒါတော့ခုနသူလဲကိုစရင်စရာပြောလာတယ်စရင်စရာအကြောင်းကိုပြောလာတယ်ဆိုတော့ကိုကလဲသူစင်အမမွေးဆင်းရဲရောတော့ဒီကြိုက်တဲ့အချိန်မှာဒါကတော့ဟိုအဲ့နေဆုံးဆိုတဲ့ဟာကိုကျွန်တော်ကျင်နေရအတိအလင်းသိကျင်နေစိတ်နဲ့ပဲမေးလိုက်တာအဲ့နေဆုံးဆိုတာ
อาจารย์รู้อันนี้ท่าจารออาจารย์รู้ทำไมโมโหจารอใช่ปะถ้าที่ไปนี่ตัวมันรู้ที่สุดเลยเราไม่ถือว่าเป็นยังไงเอาแต่ไม่จารอนี่ท่านี่ก็อาจารย์รู้ยามานั้นก็มาปีดีอ่ะสุขบังบันกวดดีสิเกไอ้อภัยดีสิจังนะแม่สิยามตัวเห็นแกคนเราไปจ้าวจันโอ้ก็ก่อนหน้าก็มาสูบีเนี่ยจ้าวมาสูบีเนี่ยหรอเนาะจันโอ้ก็คนเราไปจ้าวเนาะดีวิดีโอก็รอช้าเราไม่ชีโร่ว่าบุแต่แม่มัมมูกับเบนบีเมียได้มีความรู้ก็ทำยังไงสิวะแต่แม่จันโอ้พิจารณาแล้วกูมันเกี่ยกับจันโอ้ยอามีบุกูมันเกี่ยกับมัมมูก็แนวยูชินเดสเซนเนเปเออเรามีสุสุยราการสิสุราไม่ใช่สิบาทเลยเออที่หาบุเบมามุกับเมย์เมย์รถเบทีบาทเลยแล้วเมื่อชูฮาร์ดเนี่ยไม่ใช่เอามาบาดันเดียกรู้จันโอมาสุสุปีนั่นรู้ละนกสุลุชินกองสองพี่อ๋อเราไปว่าไหมเนาะดีวิดีโอเลี้ยงกูดีร้อนเบสสองเต็มเลยจันโอยวิดีโอเลี้ยงกูชิวอาเปียรู้กูอารมณ์กูจูดีบาทเลย